ကြပရိသတ်ကြီးမင်္ဂလာပါမင်္ဂလာပါနော်အခုရောက်ရှိနေတာကတော့ပါရမီလမ်းပေါ်က Spike S ဆိုင်မှာပဲဖြစ်ပါတယ် Spike ကပါရမီမှာလည်းမဟုတ်သေးဘူးကြောက်မြောင်းမှာလည်းရှိသေးတယ်ကဲဒီတစ်ခေါက်အစားတော့ပြန်စားမှာကတော့နန္နာအကြိုက်ဆုံးစားစာဖြစ်တဲ့မာလာရှန်ကောနဲ့ Dynamite Jet Jaw Strawberry Smoothie တို့ဖြစ်ပါတယ်ကဲဒီတစ်ခါမှာရှုံးတဲ့သူကိုအရင်တစ်ခါအတိုင်းပဲနှကမ်းမွေးဆွဲမယ်ဒီတစ်ခါမှာတော့မျက်မှန်မှာတက်မှာအော်ဗာလေနင်ကအရင်တစ်ခေါက်ရှုံးခဲ့တော့အခုနိုင်မယ်ဆိုပြီးတော့မျက်မှန်မှာတက်မယ်ပေါ့နိုင်တာပေါ့နန်းအောင်စားပြမှာနင်ရောအဲ့အရင်တစ်ခါကနေလေကျဲပြီးအဲ့လိုပဲနေပဲရှုံးခဲ့ရနော်ဟုတ်တယ်နိုင်အောင်စားမှာနှစ်ခါမရအောင်နှစ်ခါမရအောင်နော်နိုင်အောင်စားပြမှာငါအရင်တစ်ခေါက်လို့ငါပုံမှန်လေမကျဲဘူးအလုံးနဲ့ပဲတက်တည်ပြမယ်အခုပဲချက်ချင်းစိတ်မခေါ်နဲ့နော်တည်သွားမယ်ရှင်သွားမယ်မတည်မရှင်ဖြစ်သွားမယ်ရတယ်ငါအပြောနဲ့မုံငါအလုံးနဲ့ချက်ချင်းတက်တည်ပြတိုင်စားမယ်နော်ဒီတစ်ခါစားမယ်တည်ကြရနော်တည်ကြရတယ်โอเคချမယ်my god ညာရယ်ညာပဲဒါပေမဲ့ငါတို့နေပါသေးတယ်ဝင်ရပဲဟောကြားတယ်ရှယ်ပဲစားမယ်စားမယ်ဟောကဲလောက်ကတော့စားအောင်ပါပဲတန်းနာနေငေါ့နိုင်ပါမလားသမိုင်းပေးတာဝန်ရစားရတော့မှာโอเคစားပြီအော်ရေးကြရမှာဒါကြာနေသေးတယ်ငါကြီးကြံနေရမမရှိတော့ဘူးရုံမင်းပေးလိုက်တော့နော်မရတော့မရတော့ဘူးအာခေမကောင်းတော့မရတော့မရတော့လူငယ်ခြေတက်လေးနဲ့လာပြီးပြိုင်မစားပါနဲ့ငါအတန်းတန်းပြောတယ်ဒါပြီးတော့လာလိုက်မပြိုင်ပါနဲ့ဟဲ့ကနာလို့ရှော့ပေးလိုက်ရလူနေရှောင်းတယ်တော့ထဲလို့မရတော့လို့နော်နေရှောင်းတယ်နော်ထုံးလာမုံထဲလို့မရတော့လို့ရှောင်းတယ်မလားဘာဖြစ်ရှောင်းတယ်လေဝန်ခံလိုက်ရှောင်းတယ်ပြောအေးဟာရှောင်းရှောင်းတယ်အေးအဲရှောင်းရင်မလုပ်ကြီးဘာမလုပ်လဲဘာပြောလဲနှာခမ်းမွေးဆိုကြည့်နှာခမ်းမွေးရင်ပေါ့ဗျမျက်မှန်မှာတက်နှာခမ်းမွေးလောက်ပဲလားမရမရမျက်မှန်မှာတက်ဒါဆိုလာချမ်းဆွဲမှာဒါပါလေငါဘလို့နေလာပြီးတော့ AC ကြိုက်တယ်လို့လို့မရဘူးလေဘလို့ပဲဖြစ်ဖြစ်ဒါရှုံးတာရှုံးတာအရှုံးလက်ခံတယ်မလားဒီမှာကဲတက်လာလေးနေပါပရိသတ်ကြီးအကြည့်နေပါတယ်လဲပြလိုက်ပါလဲပြလိုက်ပါဟိုပါလေစရမလားဘလိုပဲနေနေလာပြီးသားဆိုလာပြီးသားပါเนาะဒီတစ်ခါကဟိုဘိုက်အရန်တင်းနေလို့ကစားနိုင်တာမဟုတ်ဘူးเนาะထက်ထဲလို့မရတော့တာသူ့ရှုံးပေးလိုက်တာမဟုတ်နောက်တစ်ခါမှကြာလို့ရှိရင်เนาะနေကလေးရောက်တော့အနွယ်စက်ပြောတာပဲလာပြီးတော့မပြိုင်ပါနဲ့လူငယ်ခြေတက်လေးနဲ့လာပြီးမပြိုင်နဲ့သနာလို့ပေးလိုက်မင်းညည်ရင်မျက်စက်နဲ့ထွက်နေလို့ငါသနာလို့နေကိုရှော့ပေးလိုက်တာနောက်မှဆိုနေရှုံးသွားလို့ရှိရင်ညည်ရင်မျက်စက်ထွက်တာမတန်ဘူးဖြစ်သွားမှာအဲ့ဒါကြောင့်မဟုတ်ဘူးပရိသတ်များခင်ဗျာဒီဘက်မှာဆိုလို့ရှိရင်တော့ရဲစရာစားသေးရဲ့ပွဲ Food Ranger ပွဲကိုရသွားပါပြီ။ဒီမှာတော့ရှုံးသွားပြီတိတော့ရှုံးလာတော့ပြုံးပြီလားဦး။နောက်တစ်ခေါက်ကြာလို့ရှိရင်နေ့ကိုကျင်းတဲ့အနိုင်ရအောင်ယူ။မရဘူး။နောက်တစ်ဘက်မှာဆိုလို့ရှိရင်လည်းဘယ်သူက Food Ranger ပွဲကိုရသွားမလဲဆိုတာပရိသတ်များဆက်လက်စောင့်ကြည့်ဖို့မမေ့ပါနဲ့ဗျာ။ Renault ဆက်လိုက်ရအောင်။ဒါ